တင်ကလေးနဲ့စာဖတ်ခြင်းသည်သူတို့အတွက်သင်လုပ်ပေးနိုင်သည့်အရေးကြီးဆုံးသောအရာများထဲမှတစ်ခုဖြစ်သည်။တရက်တွင်မိနစ်အနည်းငယ်ဖတ်ခြင်းအဖြစ်ခြားနားချက်အများကြီးဖြစ်စေနိုင်ပါသည်။စာကြည့်တိုင်းမှစာအုပ်၅ယူပြီးရုပ်ပုံစလုံးအခရာများအချင်းချင်းအဖန်ဖန်ဖတ်ပြပြောပြပါ။စာဖတ်ခြင်းသည်နေရာအချိန်မြေပြုလုပ်ရန်လွယ်ကူပြီးအချိန်စောသည့်ဟူ၍မရှိပါ။စာဖတ်စာရေးတဲ့ခြင်းဆိုကစားစကားပြ